ကိုယ့်ရဲ့ကိုယ့်ရဲ့ပုံစံနဲ့ကိုယ်နေခဲ့ရတဲ့လူဆိုတော့ပါကိုကိုကိုပို့ချစ်တာများတယ်အခုလိုမျိုးလေးမီဒီကန်ဆိုတဲ့ကိုပြန်ကြည့်ရတဲ့အချိန်မှာတော့ဒီလောက်ထိအရင်တော့အထပ်ပို့ပြီးတော့အဆင်ပြေလာတဲ့အချိန်မှာဆိုတော့လူတိုင်းလည်းကိုကိုကိုပို့ချစ်တယ်အရင်တော့စဉ်းစားလို့ရလက်ထပ်ပြီးွားရင်တော့မလို့မိမအဲ့လိုမိမတွေပါရယူွားရင်တော့မလို့ကိုရဲ့ပတ္တနာတခန်းကိုတခန်းနေရင်ကောင်းမလားအယုတာတော့ငါပြောမယ်ဆိုမယုတာခဲ့တဲ့စိတ်တော့လူတယောက်ကိုချစ်လိုက်တဲ့ခါကျရင်ကိုကိုထက်ကိုပို့ပြီးချစ်လိုက်တဲ့ခါကျရင်ဘယ်လိုပြောမလဲအဲ့ဒါလည်းတစ္ဆာဖောက်တာပဲကြောဒီမျိုးစပါလေးတွေသွားတယ် aesthetic clinic တွေသွားတယ်ပြီးရင်အဲ့လိုကျွန်တော်ကြောက်ပြရမှာ sponsor ပေးထားတဲ့ဟာတွေလည်းရှိရောလေအဲ့ကတ်ဒီလိုက် live ပြီးတောင်းနေရဒီနေ့ကကျွန်တော် GM Beauty House ဆိုတဲ့ spa ပေါ့နော်ဒီလှိုင်တရာဒီ dimensional လမ်းမကြီးပေါ်မှာရှိရပေါ့နော်အဲ့ဒီ site မှာဖွင့်ပွဲလေးကိုတက်ရောက်ဖြစ်တာဗျာတယောက်တည်းတယောက်တည်းတောက်ပတ်မယ်ဆိုပြီးတော့ဆွဆက်ပြီးတော့ skin care လုပ်တယ်အပေါ်မှန်တော့ဒီတိုင်းအရင်ထွထွထူးထူးပြီးတော့မရှိပါဘူးကျွန်တော်ရဖန်ရန်ခါဒီလိုမျိုး spa လေးတွေသွားတယ် aesthetic clinic တွေသွားတယ်ပြီးရင်အဲ့လိုကျွန်တော်ကြောက်ပြရမှာ sponsor ပေးထားတဲ့ဟာတွေလည်းရှိရောလေအဲ့ကတ်ဒီ live ပြီးတောင်းနေရအရင်တော့ဆိုရင်ကိုယ့်အကိုမတုံးဖြစ်ဘူးဒါပေမဲ့ကိုယ့်အကိုတယောက်ခဲနေတဲ့ခါကျတော့လို့ပတ်စံဒီထဲမှာဟိုကူပိုနေရှိရလေအဲ့ဒါလိုက်ပြီးတော့ beauty spa တစ်ခုတစ်ခုသွားအနှိတ်ခံနေသွားအဲ့လိုလျှောက်သွားတယ်ကောကောအဲ့တော့ကြည်လာလို့ဟာကျောင်းပြေတော့ပါလေအနည်းငယ်ပြောပါညာကျောင်းပြေတော့ပါလေဟာလေမိုးမိုးမိုးမကြောက်ခင်လေ promotion စဉ်းစားကောကောဝါဝင်ပါရင်မထွက်တော့ပါဆိုလို့ဒီဘက်နေခင်ဟောစီဘန်ခင်မနေ့ကတော့မှကျွန်တော်မနေ့ညမိုးရော်တော့နည်းနည်းလေးဖြစ်ဖြစ်တည်းရပါတော့အတွေ့အကြုံရလာလူတိုင်းကကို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 ချစ်တဲ့နယ်ပေါ့နော်ဥမာဒီလိုမျိုး beauty spa သွားတာတော့ခုနကလို aesthetic clinic သွားတာတော့ဘာလို့လဲဆိုတော့ကျွန်တော်ကလူတယောက်ကိုချစ်လိုက်တဲ့ခါကျရင်ကိုကိုထက်ကိုပို့ပြီးချစ်လိုက်တဲ့ခါကျရင်ဘယ်လိုပြောမလဲအဲ့ဒါလည်းတက်ဆတ်ဖောက်တာပဲဗျာဘာလို့ဆိုတော့ကျွန်တော်ကငွေကလေးကဒီခနာကုန်းနဲ့အမြဲတမ်းအတူတူတွဲယူမွေးလာတာဒီခနာကုန်းကကျွန်တော်ရဲ့တာဝန်နဲ့ကျွန်တော်စိတ်ဆန္ဒဖြစ်တဲ့မြောက်တာဝန်ထမ်းဆောင်ပေးနေရတာဆိုတော့တခုခုဆိုရင်ကျွန်တော်ကအဲ့ကိုကိုကိုထက်မေ့ပြီးတော့ကိုပေးနာဒီမှာအသားရည်တနည်းခုနကပြောတဲ့ကြီးစားတွေပို့ပြီးတတိယနေတက်ကြအဲ့တော့အမြဲတမ်းမေ့နေတာကိုပေါ့နော်အဲ့တော့ကျွန်တော်ကိုကိုကိုအခုလိုမျိုးလေးဗီဒီယိုကန်ဆိုတော့ကိုပြန်ကြည့်ရတဲ့အချိန်မှာတော့ဒီလောက်ထိအရင်တော့အထပ်ပို့ပြီးတော့အဆင်ပြေလာတဲ့အချိန်မှာဆိုတော့လူတိုင်းလည်းကိုကိုကိုချစ်တယ်။အဲကိုကတော့ကြည့်နေကြပါလား။အသက်ရွယ်လည်းရလာတယ်ပါတယ်ပြီးတော့အသက်ရွယ်တော့မဟုတ်ဘူးနော်။နည်းလေးအထင်းတိတ်ပေါ့အသက်ရွယ်လည်းပါတာပေါ့နော်။ပြီးတော့ဟိုဘယ်လိုပြောမလဲ။ခုနကလေကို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 ချစ်ကိုချစ်လိုက်တာပေါ့။ချစ်စရာလူမရှိတော့အဲ့လိုကောကိုရချစ်လိုက်တော့အဲ့ခါကျတော့အာယုံပိုရပါအဲ့မော်ကျွန်တော်ကနောက်ဆုံးစဉ်းစားအရင်တော့စဉ်းစားလို့ပဲလက်ထပ်ပြီးွားရင်တော့မလို့မိမအဲ့လိုမိမတွေပါရယူွားရင်တော့မလို့ကိုရဲ့ပတ္တနာတခန်းကိုတခန်းနေရင်ကောင်းမလားနော်ဘာလို့စဉ်းစားကျွန်တော် OCD ကြီးရဲ့ဗျာအဲ့လိုတစ်ခုခုဆိုစဉ်းစားကြောက်နေအဲ့လိုပစ္စည်းပါဆိုကိုထားရနေမှာမထားဘူးမကြိုက်ဘူးတတရရတ္တတာဆိုတော့အဲ့လိုမျိုးလူကကိုနဲ့ကိုနဲ့တစ်ဖက်တည်းတူတဲ့လူကရှိချင်မှရှိမှာဗျာရှိတဲ့လူတွေလည်းရှိကြတယ်ဒါပေမဲ့အိုးရွေးချယ်လို့မရဘူးလေနော်ကိုကရုပ်ရည်ပါညာပဲကြည့်ပြီးကြိုက်တာဆိုတော့အစင်းစာရိတာပါညာမသိတော့တကယ်လို့ကန်ဆယ်နဲ့ဖောက်တယ်လို့ကိုနဲ့တွေ့ပြီးတော့မှယူပြီးတော့မှအိမ်အပြည့်မတူဘဲနဲ့အိမ်တူပါဖြစ်တဲ့အခါကျရင်ငါဘလို့နေမလဲပေါ့နော်လို့စီတာချောင်းတာနဲ့အဲ့လိုပစ္စည်းပါတတရရမထားဘူးဆိုရင်အိမ်ဆောက်မယ်ဆိုပြီးတော့တခန်းဆောက်မယ်ပေါ့နော်ငါတခန်းတူခန်းနေမယ်ပေါ့ပြီးတော့ကိုကကိုယ်ကျေးဇူးပါတယ်ကန်ဆယ်ပါရဲ့ relationship ရအောင်အိမ်ကတော့တော်တော်ဆုံးတော့အဲ့ဒါတော့မဟုတ်ပါဘူးအဲ့လောက်ထိလည်း close မဖြစ်ခဲ့ကြအောင်ဟုတ်ကဲ့ဒါတချို့ရတဲ့ချစ်လာလို့ရှင့်ရာတော့နားလည်းပေးဘူးကွာအဲ့ကိစ္စလေးတော့ချစ်တဲ့သူနားလည်းမပေးနိုင်ဘူးအဲ့ဒါတော့ကျွန်တော်လက်မခံဘူးချစ်ရင်ဘာမှမဆိုတိခတ်နိုင်တယ်ဆိုတာလေသူဘဝအဲ့လိုရွေးချယ်ကားလိုမျိုးမဟုတ်ဘူးကြာသေးလားတရက်နှစ်ရက်တည်းတွေ့ရမယ်ခီးမဟုတ်ဘူးလူတယောက်ကအမှကိုကအရှိရနဲ့ပစ္စည်းတွေတိတ်တလားတိခတ်နိုင်မယ်နှစ်လားတိခတ်နိုင်မယ်အနောက်ကလည်းအကုန်ဖောက်သွားသူကခါကြတဲ့အမြဲတမ်းပင်မန်းအမြဲတမ်းအဆင်ပြေနေတာမဟုတ်ဘူးကြာပင်မန်းတဲ့ချိန်တွေလည်းရှိမယ်ခါကြတဲ့ကိုကအယုံနောက်ပြီးအပြင်ကနေ issue တွေပါလာတဲ့ဟာတွေလည်းရှိတယ်ခါကြတဲ့အင်ရလို့အဲ့လိုစိတ်ဘောမပြေရအောင်ဆိုလို့တော့ဒီမှာကိုထားထားတဲ့အတိုင်းမဟုတ်တော့ဘူးလို့တော့ငါကတော့ကိုကဒီအသက်တစ်လျှောက်တော့မှကိုရဲ့ပုံစံနဲ့ကိုနေခဲ့ရတဲ့လူဆိုတော့ကကိုပို့ချစ်တာများတယ်အဲ့လိုအဲ့တော့ကိုထဲကိုချစ်ရမယ်လို့မတွေ့ဘူးအချိန်မှာကိုပဲချစ်ဖြစ်နေတာအဲကိုပဲချစ်ဖြစ်နေအခုကျွန်တော်ချစ်ရဲ့ beauty house ဆိုတဲ့ spa ကိုရောက်နေရပေါ့နော်ဖွင့်ပွဲလေးကိုတက်ရောက်နေပါတယ်အဲ့တော့ဒီဖွင့်ပွဲပြီးသွားတဲ့ခါကျရင်ခုနကအကိုပြောသွားလို့ပဲ promotion တွေရှိတယ်အမှ9သိန်းဖိုးဝဲ2သိန်းကူပွန်ရမယ်တော့ပါတော့ပေါ့နော်အဲ့တော့ကနာကျွန်တော်ပြောခဲ့လို့ရကိုမကအဲ့လိုစပါသွားတဲ့တကယ်ချင်းတွေရှိရဆိုရင်လည်းကိုကလှုပ်ရှားလို့ရတယ်ဗျာ။ခါလာဝယ်သွားလိုက်ပက်ကေ့ချ်တွေဝင်ယူထားလိုက်ဝင်ထားပြီးတော့မှတကယ်ချင်းတွေကိုဆွဲလာလိုက်အဲ့ဒါကိုလည်းပို့ပြီးတော့ကိုလည်းနဲ့အလကားနဲ့ခံရတဲ့ပုံစံဖြစ်သွားတာပေါ့နော်။အဲ့တော့လာခဲ့ကြဖို့ဖိတ်ခေါ်ပါရစေ။ဟုတ်ကဲ့ပါ။ကျေးဇူးတင်ပါတယ်။ကျေးဇူးတင်ပါတယ်။ Bye bye.